Jayson Pond ရုပ်ရှင်အသစ် No Time to Die ကို Internet Streaming ဝန်ဆောင်မှုတွေကနေပြသတာမျိုးဖြစ်လာနိုင်တယ်လို့သိရပါရယ် Apple Netflix နဲ့တခြား Streaming ဝန်ဆောင်မှုတချို့က No Time to Die ကိုဒေါ်လာသန်း600လောက်နဲ့ပြသကွယ်မူပိုင်ခွင့်ဝယ်ယူဖို့စုံစမ်းချိန်ဆနေတဲ့အကြောင်းသတင်းတွေထွက်ပေါ်လာပါရယ်မင်းသား Daniel Craig ကနောက်ဆုံးအချိန်ပအဝင်သရုပ်ဆောင်ထားတဲ့ Jayson Pond စကားကိုဧပြီလမှရုံတင်ပြသဖို့ရည်ရွယ်ခဲ့ပေမဲ့ကပ်ရောဂါကြရေကြောင့်အချိန်ချင်းရွှေ့ဆိုင်းခဲ့ရပါရယ် အခုတော့နောက်နေ့ဧပြီလအထိရုံတင်ရက်ကိုနောက်ဆုတ်ထားပြပါပြီသတင်းတွေအရအခုလိုရုံတင်ရက်နောက်ဆုတ်ထားရတာကြောင့် MGM ကုမ္ပဏီဟာဒေါ်လာသန်း30နဲ့သန်း60ကျလာအောင်အရှိန်ပေါ်ခဲ့တဲ့အကြောင်းလေးသိရပါရယ်ကာယောဂကာလမှာ Paramount, Sony တို့လိုကုမ္ပဏီတွေကရုံတင်ပြသမဲ့ရုပ်ရှင်တွေကို Streaming ကုမ္ပဏီတွေမှာပြသ권ပြုပြီးငွေပြန်ဖော်တဲ့ယူဟာမျိုးပြောင်းလဲကျင့်သုံးလာပြီးတော့ MGM ကလည်းဒီလန်းစင်ကိုလိုက်ဖွယ်ရှိနေတယ်လို့ဈေးကွက်လေလာသူတွေကပြောပါရယ် MGM ကတော့ ကောလာဟာလထတဲ့င်စကားရယ်နဲ့ပသက်ပြီးဘမတ်ချက်မှာမပေးခြင်းဘူးလို့တုံပြန်ထားပါရယ် NGM ဟာ No Time to Die ကိုရုံတင်တဲ့အချိန်မှာဝင်ွေအလုံးအရင်တိန်ကြုံရရှိဖို့အလေးအနက်ရှင်မှန်းထားခဲ့ပေမဲ့မျှော်လင့်မထားတဲ့ကတ်ရွက်ကခရရကြောင့်ရုံကန့်နေရတာပဲဖြစ်ပါရယ်ရှင်